အမြူရပြိုင်တဲ့အချိန်မှာရရောက်လာအောင်ဟောပုံစံနဲ့အဆုရွာရဲ့အချိန်မှာပုံစံတစ်ခုဆုရပြီးွားတဲ့နောက်ပိုင်းတစ်ရက်ပြန်ထွန်းတဲ့အချိန်မှာဆိုရင်လည်းအရန်စူးစားပြီးတော့အရန်တင်တော့ချက်ချင်းတုံးတယ်အဲ့လိုချက်ချင်းတောင်းလဲွာထရိနာရဲ့အကုန်လုံးရဲ့ပျော်ရွှင်တဲ့ဟာပေါ့နော်ကိုတပည့်ကိုဆဲရင်လည်းကိုကိုဆဲလို့ပဲဝမ်းနေရပါဘောကိုတပည့်ကိုချီချူလည်းကိုကိုပြောလို့ပဲပျော်ရပါဘောဟုတ်ကိုထရိန်ပေးလိုက်တယ်အမျိုးတော့ဝင်သွားတဲ့ဟာတူဆိုတဲ့လို့အရှိမမက်ဆီကိုကင်မရာကိုကြည့်ဟိုအမျိုးတပိုင်းမှာမြန်မာတော့ဝင်သွားထမောင်းတော့ဝင်သွားတဲ့အချိန်မှာကင်မရာအကြည့်လေးအရန်မိုက်တယ်Well, so today the Miss Universe organization has decided a couple new queens and crowns for the other cast of the show. Well, most of the time, yes. I do my best, so, but sometimes, I'm not going to lie, there is errors that can't be said, but I'm not going to lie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 .မကြောက်မကြောက်เนาะနောက်ဆုံးကတရက်နဲ့သူပြောင်းလဲခုဘန်ကောက်မှာဆိုလဲသူ9ရက်လောက်ပဲเนาะ fight day ရငါခုကတကယ်ဆိုဒီမှာယူထားတဲ့ class ကတပတ်တပတ်ဒါပေမဲ့သူတို့ကကျွန်မကိုထပ်ပေးတာထပ်ပေးတာကိုယ်ရလို့ပေါ့ထပ်ပေးတာဟုတ်တယ်ထပ်ပေးတာ So ပထမဆုံးကထိုင်းကိုရောက်တဲ့အချိန်မှာသူတို့ကကျွန်မကိုပြောလျှောက်လိုက်ဘယ်လိုလျှောက်တယ်လဲဆိုလျှောက်လိုက်တယ်ဆို Okay ရအောင်မဆိုးပါဘူးဒါပေမဲ့ improvement လုပ်လို့ရတယ်ဆိုသူတို့ကအဲ့လို technique တွေပြရတယ်ဘယ်လိုထိုင်းလိုမျိုးဘယ်လိုလျှောက်ရတာတခုတခုပြပေးတာသင်ပေးထားတာပြီးရင်နောက်တစ်ခုက Latin catwalk ကိုလည်းသင်ပေးထားပြီးရင်ကျမကို personal style ရလေသင်ပေးထားတယ်ဟုတ်ဟုတ်ဒီမှာဆိုတိုင်းလာတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဝေးပါဘူးအဲ့အမတ်တရားလေးပေါ့ဟုတ်တယ်အဲ့ဒါကကျမက social media intern သူ ਨੇ social media တင်မို့ဟာတဲ့နေတိုင်းဆက်ပေါ်တဲ့ဟာဆိုအခုအရင်တော့ကကျွန်မသူ ਨੇ online မှာပဲတွေ့တယ်ဒါပေမဲ့အခု Bangkok ကိုသွားတာဆိုသူလည်းအပြင်မှာပဲတွေ့တယ်ဆိုသူကလုံးဝအဲ့လိုအားရှည်ရဲသူလမ်းလျှောက်တာလည်းလှတယ်လမ်းလျှောက်တဲ့ video ရိုက်တယ်သူကလည်းကြိုက်တယ်ဆိုအဲ့လို video လေးတူတူရိုက်ထားတယ်ဟုတ်annual ပြိုင်တဲ့အချိန်မှာရောက်လာအောင်ဟောပုံစံနဲ့သုရွာရဲ့အချိန်မှာပုံစံတစ်ခုသုရပြီးွားတဲ့နောက်ပိုင်းတစ်ရက်ပြန်ထွန်းတဲ့အချိန်မှာဆိုရင်လည်းအရန်စူးစားပြီးတော့အရန်တင်တော့ချက်ချင်းတုံးတယ်အဲ့လိုချက်ချင်းတောင်းလဲွာသူ့မှာသူ့စိတ်ထဲမှာရှိွားတယ်သူ့စီမှာ MUN တိုက်တယ်ရှိွားတယ်သူ့မှာတောင်းမယ်တစ်ခုရှိွားတယ်လောက်ကိုလောက်ရမယ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့ဟာရှိွားတော့သူအဲ့လိုချက်ချင်းသူအဲ့လိုအရန်စူးစားတာပေါ့နော်အရင်ကကိုပို့စူးစားလာတယ်ဟုတ်အဲ့တော့အခုကတော့တက်တန်ရဲ့ကဘော်ရီကရန်လာလာပြီးတော့ပြောတဲ့အချိန်မှာဆိုဆရာတယောက်အနေနဲ့ဘလောက်ထိပီတိဖြစ်ရလဲဘလောက်ထိရောပျော်နေမိလဲဒါကတော့ထရိနာရဲ့အကုန်လုံးရဲ့ပျော်ရွှင်တဲ့ဟာပေါ့နော်ကိုတပည့်ကိုဆဲရင်လည်းကိုကိုဆဲလို့ပဲဝမ်းနေရပါကိုတပည့်ကိုချီချူလည်းကိုကိုပြောလို့ပဲပျော်ရပါဟုတ် I always believe there's room for improvement so but I am very happy with my walk now I feel confident when I walk I believe that I have improved a lot and I did put a lot of energy into this because I need to prove for my fans I need to prove for myselfand everyone that believes in me so it's my catwalk training at Art Hai and even though I went to Bangkok I will continue practicing and I will continue refining my catwalk so that I am fully prepared when I get on the international stage that fine boy that vivi ne nikong ma yak so di la bi so lo ni lo le tin tin ngam le chin le lai chi dia so how aku ga tsuma ga I try to refine everything from all angles. I try to practice my speech. I try to practice my catwalk and also finding ways how to show off Myanmar on the international stage, like since I am representative of Myanmar. And there's so much behind all this. There's a lot of time. I know, is that pin? I'm so excited. I'm so excited. I live and breathe Miss Universe and I who are Taiwan ga le shi de who fans de ko le I want to do the most for them as well for myself. So.
was เออ animation เนี่ยมาโหดาเบไต้ดาที่ดูดีสุดเออเนาะดิมาดิวินเนอร์โหลจริงเนี่ยสรุปดิมาวินเนอร์ยาวาเลยเออครับหลูပြောจิวินเนอร์ก็ผิดชินน่ะบ่วินเนอร์ก็ผิดชินน่ะบ่But I believe my contestants, the other women, they're strong women as well. Of course, I will go for the crown. Let's just go live on, no? But me, I think the two men are starting to have, yeah, I think the pure are, I think the low are, I think the thin are, I think the agono. Pure or the nigga MUMA official runway coach in the party, the kind of two men are getting married. That's how so many kind of poor thing to you are, but I got you. Go by English guy, go join one.မြန်မာလိုပဲပို့မြန်မာလိုပြောတာပုံများပါတယ်ပုံများတယ်မြန်မာလိုပြောတာပုံများတယ်ဒီနေ့ကဆရာပြောတာနားမလည်အခြေအနေပါရောရှိရဘူးလားရှိမရှိပါဘူးဘယ်လိုမျိုးအဆင်ပြေပါတယ်ဒီနေ့ကပုံမှန်တော့တက်ပို့တာပုံများတယ်ကိုယ်ရက်က voice message နဲ့ပဲ be in english ပဲခါလေးဆရာကမြန်မာလိုပို့လိုက်ရင်သူနားမလည်အခါကျသူအင်္ဂလိပ်လိုပြန်ရေးပေးရတယ်ငါပြောတာဒါနော်ဆိုပြောတယ်ပြန်တော့ရေးပေးရအောင်ဒါပေမဲ့အခုကသူအရင်မြန်မာသားအရင်တုတ်တက်လာပြီဟိုအရှိမလည်းဟိုမေဂရစ်နဲ့ဟောလာလေအဲ့လိုပေါ့သူလည်းမြန်မာကတင်းနေတုံးချိန်မှာစားတွေ့ရဆိုအဲ့လိုပေါ့ဟိုအစင်းရပြေသွားနှစ်ယောက်ကမှာအရင်ဟိုတင်းပြေနေပြီပြောရတာဟုတ်ကဲ့ပါဘာဖြစ်လားก็อินเนชั่นเนี่ยมาได้ดามาปะมาจากินเนี่ยไก่ย่าတော့มาဆိုဘယ်လောက်ကြီးရောဒါซัพพอร์ตลีน่ามาလုပ်ပြီးွားมั้ยဘယ်လိုမျိုးအကောင်းဆုံးဖြစ်စီခြင်းလဲဘာလို့လဲပို့อ่าအမြဲတမ်းပေါ့တောက်လျှောက်ကတူလိုပဲတဲ့ချိန်တည်းမှာအမြဲတမ်းပို့ပေးတယ်။အာပြီးရင်ဒီပြိုင်ပွဲပြိုင်နေတဲ့အထိပေါ့နော်။ဟိုရောက်သွားရင်လည်းသူ့အခုအာဟိုမှာရောက်ရင်ကင်မရာတွေဘယ်လိုကြည့်ရမလဲ။ကိုယ့်အရှိမမက္ဆီကိုရှိမယ်လေမြန်မာရှိမက္ဆီကိုရှိမက္ဆီကိုမဲလျှောက်သွားဘယ်လိုရှိမလဲ။အခါကျကိုယ့်လက်ကျကင်မရာရောက်လာရင်ဘယ်လိုကြည့်လိုက်မလဲ။အာအရှိမအမ်ယူမှာတော့ဝင်သွားတဲ့တယောက်ကိုဆိုလဲအာအဲ့လိုပဲဟိုကိုယ်ရည်ဒီလိုပဲအခု train ပေးလိုက်တယ်။အမ်ယူတော့ဝင်သွားတဲ့ဟာသူဆိုလဲအဲ့လိုအရှိမမက္ဆီကိုကင်မရာကိုကြည့်ဟိုအမ်ယူတပိုင်းမှာမြန်မာတော့ဝင်သွားထမောက်တော့ဝင်သွားတဲ့အချိန်မှာကင်မရာအချိန်လေးအရန်မိုက်တယ်အဲ့လိုပဲအရှိအလီကိုကြည့်ပြီးတော့ဒါ rehearsal ကြောင်းမှလုပ်ပါဒီမှာကျင့်သွားပြီမဲ့လေ rehearsal မှာထိတ်တိုက်တွေ့ရောမှကိုကလုပ်လို့ရတာဆိုတော့အဲ့ဟို contact ကတော့တောက်လျှောက်သူ့ရှိပြီးတော့ပြောနေရမှာပေါ့ Yeah don't worry I will contact you Yeah So I want to thank all my fans for pointing out my catwalk so that I could actually realize that I needed to go to Thailand for a little bit and I believe that I've improved a lot and there's still room for improvement but I want to say I love you guys all take care I'll see you soon